ဘိုင်အွားကြောင့်လွန်ခဲ့တဲ့တနည်းနှစ်တုန်းကအကျောပြတ်တာတွေပြောက်ခဲ့ဘူးတယ်လေ။အဲဒါကြောင့်ကိုဝင်စဆောင်ကလေးကဘိုင်အွားကိုအမြဲလင်းလင်းပြေးတာပေါ့။အခုဆိုဘိုင်အွားကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာ။လို့ပြောင်းဆိုပြီးတော့ဒီ public လေးတင်လိုက်တယ်ပေါ့နော်အဲ့လားအမအကုန်လုံးလို့ကြာတာထိတ်ဝမ်းသာပါရဲ့အမလည်းဟိုဒီအတန်လေးကအောင်မြင်သွားရဲ့ဆိုတော့လေမိမိတို့ကတရုတ်ဖြစ်နေပြီးတော့ဘာလို့ဟိုဘာလို့ဘေးကြဟိုမိမိတို့ငငယ်တော့ကကြားမကြီးကောင်းအောင်ဆိုပြီးတော့အဖိုးကအဆက်လိုက်တာလေအဲ့ဒါဤကြောမှာပြီးတော့စားလိုက်မိတာအဲ့ဒီအကုန်လုံးမဲကုန်လေကိုဟိုတကြီးတော့မိကြီးရောနာမည်မေမေရောသလားအရင်ကြီးရသလားတစ်ခေါက်ဖြုတ်မှုရောလဲဆိုလို့ရှိရယ်ဆယ်ကောင်းဖွင့်တယ်လေဆိုကြီးရောအဲ့လိုကြီးလက်ကောင်းတော့လာပါတော့ကိုတော့မသိဘူးကိုကိုဟုတ်မေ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 ဟုတ်မေမေကတော့အဲ့လိုတပုဒ်ကောင်မတင်ပေးဘူးမေမေကမနေပေးပေးနာမှာတော့မရှိဘူးမေမေအဲ့တော့ပြစ်သွားတာအဲမကောင်းပါဘူးရှင်ပြချိန်နေရပါလို့အဲပေါ့ပြန်လုံးဝမခံစားရပါဘူးအော်ငါလုပ်လိုက်တယ်ပေါ့နော်တိတ်လည်းမကြည့်ဘူးပေါ့ပြန်လို့ရှိရင်ကိုယ့်ကိုချက်တယ်ဆန်းရကတော့မပြောရဲပေါ့နော်ကိုဝါသနာပါတာလေးပေါ့နော်လောက်ရဆိုတော့ပြတော့ဒီလေးကြီးရတယ်တော်လေးလေးနာကောင်းခက်ဆက်ခက်စားနေရဆိုတော့အာဘွားရောဘွားရောဒီလူပြညာဆိုကြိုက်ပြီးသားပါဘယ်လောက်ခံအခုမြန်မာမလုပ်နဲ့ဘူးမနော်လို့ပြောရင်